ရင်ကယောဂကူးစက်မှုတွေအကြီးအကျယ်ဖြစ်ပွားခဲ့မှုတွေစပိန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေပြန်တိုးလာနေပါတယ်။ဒီချိန်ထဲမှာပဲအကြောင်းတွေကိုလည်းပြန်ဖွင့်ဖို့ပြင်ဆင်နေတဲ့အတွက်ခက်ခဲတဲ့ရွေးချယ်မှုနဲ့ရင်ဆိုင်နေရတဲ့အကြောင်းအယ်ဖွန်ဆိုဘီတိုသတင်းပေးပို့ထားတာကိုကျွန်တော်ငိမ့်ချန်ကပြောပြပေးပါမယ်။ဥရောပတိုက်တလွာကိုရိုနာကူးစက်မှုတွေပြန်တိုးလာနေတာနဲ့တပြိုင်နက်တည်းစပိန်နိုင်ငံမှာလည်းကူးစက်မှုတွေတိုးနေတာပါ။နှာခေါင်းစီးမဖြစ်မနေတက်ကြရပြီးတော့စားတောက်ဆိုင်တွေအရက်ဘားတွေမှာ90ရာခိုင်နှုန်းပဲထိုင်လို့ရတာပါလူ10ဦးထက်ကျော်ပြီးစုဝေးတာကိုလည်းတားမြစ်ထားပါတယ်ဒီအစီအမံတွေဟာဘယ်တော့မှပြီးမယ်မှန်းမသိရတဲ့ကိုရိုနာပိုးကိုထိန်းချုပ်ဖို့ပဲလို့စပိန်ဝန်ကြီးချုပ်ပက်ထရိုဆန်ချက်စ်ကပြောပါတယ် alerta porque la ကျွန်တော်တို့အမြဲတမ်းရှိနေရပါတယ်တချို့ဒေသတွေမှာတော့မလိုက်နာပါဘူးဒါကြောင့်လိုက်နာကြပါလို့ပြောသွားတာပါ covid-19 ရောဂါစစ်ဆေးမှုတွေကို virus အကူးများတဲ့ဒေသတွေမှာစစ်ဆေးနေပါတယ်ဘာစီလိုနာမြို့ကတချို့ရက်ကွက်တွေမှာအသက်18နှစ်ကနေ40အတွင်းဆေးစစ်မှုကိုခံယူရမှာဖြစ်ပြီးတော့တခြားအသက်အရွယ်အပိုင်းခြားကလူတွေကိုလည်းသေချာအောင်လို့ဆေးစစ်မှုခံယူခိုင်းပါတယ်။စပိန်ဟာအီတလီပြင်သစ်တို့လိုပဲမတ်လတုန်းကယောဂကူးစက်မှုအပြင်းထန်ခံခဲ့ရပြီးအခုတစ်ဖန်ပြန်ပြီးကူးစက်နေတာကပိုဆိုးနေပါတယ်။တချို့တွေကခက်ခွာခွာနေဖို့မလိုက်နာတာနဲ့တခြားကိစ္စတွေကိုအပြစ်တင်ပါတယ်။ဘာစီလိုနာကလေးဆေးရုံကဆရာဝန်ဟွမ်းဟိုဆေးဂရာစီယာဂရာစီယာကမိုက်ဒူဝက်ကကီသက်စ်လာရလာဖီနိုဆိုဖီယာလက်စ်အကန်တနီဒိုကေဗဲလူတွေပြန်စုဝေးကြလို့ဖြစ်တယ်ဆိုတာတန်တရာရှိเสียမလိုပါဘူးဒါပေမဲ့တခြားလောက်ရမာတွေဖြစ်တဲ့ရောဂါပိုးရှိသူတွေနဲ့ထိတွေ့မိတာကိုလည်းသေချာမလိုက်တာကြောင့်လည်းပါတယ်လို့ပြောသွားတာပါအကြောင်းတွေကိုလည်းမကြခင်ပြန်ဖွင့်ဖို့စီစဉ်ထားပြီးမိဘတွေဆရာတွေနဲ့ကျောင်းသားတွေစိုးရိမ်တာကိုလည်းကျွမ်းကျင်သူတွေကနှစ်သိမ့်ပေးနေပါတယ်ဒီကလေးဆေးရုံမှာသူတေတီတွေကနေရာဒီစခန်းတွေမှာယောဂဘယ်လိုကူးစက်လဲဆိုတာကိုလေ့လာနေတာပါကလေးထုကုဆရာဝန်ဒေါက်တာဟွမ်းဟိုဆေးဂါစီယားစ်ဂါစီယားစ်ကလိုကေမိုစင်ကွန်ထရာဒိုကလေးတွေမှာကူးစက်မှုကနည်းတယ်လို့တွေ့ရပါတယ်သူတို့နဲ့ထိတွေ့ခဲ့သူ400ခန့်နှုန်းကနေ900ခန့်နှုန်းလောက်ပဲယောဂကူးတာပါဒါဟာကူးစက်နှုန်းအလွန်နည်းတဲ့3.3%ခန့်နှုန်းလောက်ပဲရှိပါတယ်လို့ပြောသွားတာပါကလေးတွေနဲ့နှိုင်းရှင်ရင်တမ်းမှန်လူတယောက်ဟာ3ယောက်လောက်ကူးပါတယ်မတ်လတုန်းကအားကစားပွဲတွေမဖြတ်ခင်ကျောင်းတွေကိုပိတ်ထားခဲ့တာပါဒါပေမဲ့လည်းအခုအခါလူစုလူဝေးကိုတားမြစ်ထားပေမဲ့လည်းကလေးတွေကိုကျောင်းပြန်တက်ဖို့ဦးစားပေးနေပါတယ်ခင်ဗျာ